business and success summit ma di pinyashi ni yome sume lu ya awmi mu pung sa myu myu ne atipe pwe song le me lu sia na le ba sia ni ni ya lo awmi mu lu byo da atipe pwe nyin da lo sikchana mu ne atipe pwe nyin ba le akei wi sikchana da lu wa awmi ne lu phit de lu byo lu ya ba aro di niya ma be lo pwe lu lu tu ni sia lo lu nge ri di ni pwe u de ya ba le pi ta di a lu ma lu dai di mimi lu de a lu ko nyan nu re mimi lu de a lu ko ta mu tha re so no ku di aw ne lu pyo phit de lu sia ni ne ma che pyu chin ba le a lo aw mi mu so yin sia lo aw mi ne sa ka lo ma success a di be ya sa ka lo khon lo pa ba le success success aw mi ne lu sia lo pyo ba S ပထမတလုံးကတော့အောင်မြင်တဲ့လူတယောက်ဟာပထမဆုံးအနေနဲ့ရည်မှန်းချက်ရှိဖို့လိုပါတယ်။ See your goal မိမိရဲ့ရည်မှန်းချက်မရှိအောင်မြင်မှုဆိုတာကိန်းပါတယ်။နံပါတ်1ဖြစ်တဲ့ယူဖြစ်တာအောင်မြင်မှုဆိုတဲ့ခါမှာအခက်အခဲတွေအများကြီးရှိပါတယ်။အတားအဆီးတွေရှိတယ်။စိန်ခေါ်မှုတွေရှိတယ်။ဒါကြောင့်မို့ဒုတိယအဆင့်အနေနဲ့ understand the obstacles မိမိရည်ဆိုင်မဲ့အခက်အခဲတွေအတားအဆီးတွေကိုနားလည်သဘောပေါက်အောင်သိဖို့လိုပါတတိယကတော့ C ဖြစ်ပါတယ် C ကတော့အောင်မြင်တဲ့လူတွေအားလုံးဟာအကောင်းမြင်တဲ့ create a positive mental picture အရာရာအကောင်းမြင်နိုင်တဲ့စိတ်ရှိမှအောင်မြင်တဲ့လူဖြစ်နိုင်တာဆရာရာရာပုဂ္ဂိုလ်ကိုမယုံကြည်ဘူးဆိုတော့မအောင်မြင်နိုင်ပါဘူးဒါကြောင့်လည်းပဲညီမလေးနေနဲ့ C က success မှာ SUCC ဒီညီမလေးမှာပါတဲ့ C ကတော့လူတိုင်းဟာclear your mind of self doubt ကိုကိုကိုမယုံကြည်မှုရှိတာကိုကိုကိုတန်တရားရှိတာရဲ့အားလုံးဖြည့်ဖြောက်ဖို့ကိုပါတယ်မိမိစိတ်ထဲမှာတန်တရားမဝင်မှုယူကြည့်ပါဘူးကိုကိုကိုအားမငယ်ဘူးလို့ပါတယ်နံပါတ်5ကတော့ ease ဖြစ်ပါတယ်အဲ့ဒါတော့ embrace the challenge ဒီအောင်မြင်တဲ့လူတစ်ယောက်ပါစိတ်ကောင်းမှုတွေအများကြီးနေဆိုင်မှာဖြစ်ပါတယ်ဒီစိတ်ကောင်းမှုတွေကိုမကြောက်ပဲနဲ့ဒီစေဘောမှုတွေကိုလက်ခံမှုကြိုးစားမှုယူကြည့်ပါဘူးဒါကတော့နံပါတ်5ဖြစ်တဲ့ E ဖြစ်ပါတယ်6ကတော့အခုလိုအောင်မြင်မှုလမ်းကြောင်းကိုရွေးရခံတခါလေလမ်းလွဲတတ်ပါတခါလေတားဆီးကြည့်တော့ကိုသွားတဲ့ဦးတည်ချက်ကိုမရောက်ပဲနဲ့လမ်းလွဲတတ်တာဖြစ်တဲ့အတွက် stay on track မိမိရည်မှန်းထားတဲ့လမ်းကြောင်းအတိုင်းဒီစိတ်မမှရှိနေအောင်ကြိုးစားဖို့သတိပေးလိုပါပါနောက်ဆုံး S ကတော့ show the world you can do it ကဘာကြီးကိုပြပါမင်းလုပ်နိုင်တယ်ဆိုတဲ့အကြောင်းအဲ့တော့အောင်မြင်တဲ့လူဟာကဘာကြီးကိုစင်ကိုရဲတဲ့လူဖြစ်ဖို့လူရဲလို့ကြားကြည့်ကြည့်ပါအဲ့တော့ဒီနေရာမှာအောင်မြင်တဲ့ business success summit ဧော်လာရပြီးတဲ့ဒီဦးစားမင်းနာနာမည်ကြီးတဲ့ Martin Luther King ဘုန်းတော်ကြီးသူပြောတာကိုပြောင်းဝင်ချင်ပါလိမ့်မပြနိုင်ပြီးပါIf you can't fly, then run. Do that up, Yan Yina. Ero, Mabiana Nechima, Pina Mutuwa. If you can't walk, run, then walk. Mabiana and Lasha Baru, Chiaia 3 Pi. Piroma, if you can't walk, then crawl. Adibia, I gave him a lamachon night, leave it Robaru, Yogan. Yogina, whatever you do, you have to keep moving forward.အဲ့ဒီပဲဘာလို့လို့ရွေးနေမှုလို့ပါလေမိမိရှိတဲ့နေရာမှာရှင်းနိုင်ုံမဟုတ်ပဲနဲ့ဒီတဲ့ကောင်းတဲ့အခြေအနေတစ်ခုကိုဖန်တီးနိုင်တဲ့စိတ်ရှိဖို့ကအရေးကြီးတယ်လို့ဆရာတို့ပြောပါတယ်အဲ့တော့ဆရာတို့ရှိဝိုင်းဆွေးနွေးပွဲဖြစ်တယ် business and success summit ဖြစ်တာမို့နောက်ဆုံးအနေနဲ့ပြည်သက်တွေအားလုံးကိုစတရီပေးချင်တာရှိဝိုင်းအောင်မြင်မှုအခြေခံတစ်ခုရေးကြီးပါတယ်ဒီပေါ်ပြောပွဲမှာပုံစံမျိုးမျိုးလည်းပြောကြမှာဖြစ်တယ်။ဒါပေမဲ့စီးပွားရေးမှာအောင်မြင်မှုသကလုံးတစ်လုံးနဲ့ပြီးပါတယ်။အဲ့ဒါဘာလဲဆိုရင် customer မိမိဖောက်တဲ့ကျင့်တတ်တဲ့ဖောက်တဲ့တယောက်ဖြစ်တယ်ဆိုရင် satisfied customer မိမိပြည့်တဲ့ဝန်ဆောင်မှုမိမိထုတ်လုပ်တဲ့ပစ္စည်းဒါတွေကိုသုံးတဲ့လူဝန်ဆောင်မှုကို
ကျွန်တော်ယူရဲ့လူပါကျင်းတတ်လို့ရှိရင်ဟုတ်တယ်ကကျင်းနိုင်ကိုတကအောင်မြင်ဖြစ်မှာဒီကြောင်ပါအဲ့တော့ဒီကုန်းကျုံနေနဲ့ဂျပန်ညာကျင်တာတော့ကျူးစားကြပါအောင်မြင်တဲ့လူတယောက်ဖြစ်ဖို့ကကျူးစားဖို့တူတယ် work hard ဒါပေမဲ့တစ်ခါလဲကျူးစားဖို့တူတူ work smart ညာနဲ့ရှင်ပြီးကျွန်တော်လုံးဆရာရှိတာကိုလုပ်ကြပါဒီမှာအောင်ထုတ်နေတာတခုတည်းမကျင်းတတ်ပဲနဲ့ มิมิหลูจีนเนี่ยยัดละผิดออกจูซาจะออกดูโยมมาเลยยัดละสุราเลยเวตุนเนี่ยไม่ရှင်แม้เนี่ยออมเนี่ยสุราเลยตุนเนี่ยไม่ရှင်แม้เนี่ยมิมิตัดนันติเนี่ยมิมิอสวงหมู่จูซาปีกุกุกูจินได้ออมเนี่ยหลูเดียวผิดเลยตะโลต้องตัดไหนมาเลยปิตัดดิอาโลเฉยชะลาจีกูจะมาอยู่สิจ้ะ